ကရောမှာစင်းမယ်။အမလည်းလူမကရောတော့လည်းမခံနိုင်ပါဘူးဗျာ။ကရောမှာပဲ။ကရောမှာပဲ။ဒီတိုင်းကရောငရေကြီးမယ်။ဖဏကြီးစီးရတာ။ဒီလိုတော့လည်းပြီးတတ်တာပဲ။ဟုတ်လား။ဖဏခဏခဏသာ။အေးအေး။ဩမင်းကလည်းဖဏကံခံရလား။ဖဏပြောင်းပါဆိုလို့။မင်းကလည်းပြောင်းပဲရှိတာပြောင်းစရလား။အဖေမယုံတာလေ။နားလက်တော့တဲ့။ဟေးကော။